Mingla Bashi, Yad Kenny Nizzi, a change you chanting, say when you go no jazzy though. The Nidalan sees him, ma, Josu Varishi. Ogola, go yen ni. Totu dile, she the Miarogo, su yue, ta yue, not dodo, lightly e. She look at Kanjinga again a sashi. Lewi imi she do, con candu di. Lamaji Nari Shido, Sapuebe Night Tile, To Lambo Pietandoado Lumia Tama, a con Gaukan lady. Do e Gaukan Tadong with Churugo, Yoma Suya Tando, Mabe Thume, Mimi Eighty Night, Ted Hadi. The Nedwe, Credodi, To Lango Piai Duanese, To a con candu are Nanato Lilo, who Sule E. To a car, Lewi at that night. Jimado, Winnie, no tamuji, pila, ye, Mimi, a pickle, popia, dumba, ye, do ye at that daddy, bala, how long, pinny, keddy, gule, di, she keddy, da ye gondo, a yamia, a dwe, gariro, miago, jack, hey, yaddy, do di, chachin, don't be, ye, she the miaro go, sunga, no do, lightly, ye, to jowny, but de, ye, Amy, kami, kilga, so keddy, ma. ငါနောက်တော့လိုက်ဟူသောသူဤခေါ်တန်ကျွန်ုပ်ကြားရကျွန်ုပ်ဤလောကစည်းစိမ်များကိုဆွံ့၍သူနောက်တော့လိုက်သူဤခေါ်တန်ကိုကြားကြပါကမိသူကသူနောက်မလိုက်ပဲနေမိနီဟူ၍ရေးသားခဲ့ပါသည်ထိုနေ့တွင်မတ်တဲခေါ်လေဝိသည်ခရစ်တော်ဤခေါ်တန်ကိုနားထောင်ခြင်းအပြင်စီးဆင်းလာမိကြီးမားသောကောင်းကြီးများကိုအနည်းငယ်များသာနားလည်သိရှိခဲ့သည် ပထမဦးစွာသူသည်အဖိုးကမပေးဘဲကယ်တင်ခြင်းယေရှုမင်္ဂလာကိုရရှိသည်ထိုအချိန်မှစ၍သူသည်နှိမ့်ချသောအသက်တာရှိလာသည်ဝမ်းထဲခြင်းများကိုကြုံတွေ့တော်လဲအရင်ဘဝကပျော်ရွှင်ခြင်းထက်ပျော်မွေ့တတ်လာသည်အခွန်ခံမှတ်သေးပင်လင်တမန်တော်၁၂ပါးထဲကတစ်ပါးဖြစ်လာသည်သူသည် ခရစ်တော်နှင့်အတူနေထိုင်ပြီးမိသည့်တုန်တင်ချက်နှင့်များနိုင်ရှင်ယူမရသောခရစ်တော်၏တုန်တင်ချက်များကိုကြားနာကခရစ်တော်ရှင်ပြန်ထမြောက်ခြင်း၏တည့်တည့်တူဖြစ်လာသည်။တည်ငောင်းကိုဆက်လက်ဟောပြောပြီးနောက်ဆုံးတွင်ကယ်တင်ရှင်အတွက်သူ၏အသက်ပင်ပေးဆုခဲ့သည်။သူသည်နှုတ်ဖြင့်မွေ့၍မမိနိုင်သောခရစ်ဝင်ကျမ်း၏ပထမဆုံးကျမ်းကိုရေးသားခြင်းအခွင့်ထူးကိုလည်းရရှိခဲ့သည်။ ရှင်မသည်သည်ခရစ်တော်၏နောက်တော်သို့လိုက်ခြင်းကရှိသမျှစွန့်ပစ်ခဲ့တော်လဲသူ၏ဘောပံကိုမူဆက်လက်ထိမ့်သိမ်းထားရန်ဖျားသခင်ကအခွင့်ပေးခဲ့သည်ခရစ်တော်သည်ဂျူးလူမျိုးတို့၏စစ်မှန်သောရှင်ဘုရင်ဖြစ်ကြောင်းရေးသားရအတွက်သူသည်ထိုဘောပံကိုအသုံးပြုခဲ့သည်မှန်ပါသည်ရှင်မသည်ကရှိသမျှကိုစွန့်ခြင်းအပြင်အရာခတ်သိမ်းကိုရရှိပြီး သူအသက်ရှင်ရခြင်းအကြောင်းရင်းကိုတွေးရှိသွားသည်ခရစ်တော်သည်ယောက်ျားမိန်းမလူကြီးလူငယ်မရွေးလူတိုင်းသူနောက်သို့လိုက်ရန်ခေါ်နေပါသည်သူ၏ဖိတ်ခေါ်ခြင်းကိုကျွန်ုပ်တို့အနေဖြင့်လက်ခံနိုင်ပါသည်သို့မဟုတ်ငြင်းပယ်နိုင်ပါသည်အကယ်၍ကျွန်ုပ်တို့သည်လက်ခံပါကလူအတွေးဖြင့်မမိနိုင်သောကောင်းကြီးမင်္ဂလာများကိုကျွန်ုပ်တို့အပေါ်၌ တွန်းလောင်းပါသည်ကျွန်ုပ်တို့သည်သူ၏ဖိတ်ခေါ်ခြင်းကိုညှင်းပယ်ပါကသူ၏နောက်တော်သို့လိုက်ရန်အခြားသူတို့ကိုရှာဖွေမည်ဖြစ်သည်သူကိုကျွန်ုပ်တို့ညှင်းပယ်ခဲ့လေသူထက်သာလွန်သောအခြားသခင်ကိုကျွန်ုပ်တို့ဘယ်တော့မှတွေ့နိုင်မည်မဟုတ်ပါဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်